အားလုံးပဲမင်္ဂလာပါရှင်။စောကားမြမချန်နယ်ကနေပရိသတ်များအားလုံးကိုပြန်လည်ကြိုဆိုပါရစေ။အခုတစ်ခေါက်တင်ဆက်ပေးမှာကတော့အာဆင်နယ်ချန်ပီယံဖြစ်ပေါ်ဟာအရာတစ်ခုပဲလိုတော့တယ်လို့ချစ်ကျူးခဲ့တဲ့ရော်ဂျာနဲ့နောက်ဆုံးရခန်းနာတင်းများဖြစ်ပါရစေ။မန်ချက်စတာစီးတီးနည်းပြပတ်ကွာတယူလာကတော့ BBC နဲ့အင်တာဗျူးတစ်ခုမှာအာတီတိုင်းအာဆင်နယ်အသင်းအနေနဲ့ UEFA ယူရိုပါလိပြန်ပွဲတွေကြောင့်ပရီးမီးယားလိဂ်မှာရုံးကန်ရနိုင်ဖို့တတိထားတဲ့ကြောင့်အကြံပေးခဲ့ပါတယ်။အာဆင်နယ်အသင်းကလာမယ့်သတင်းပတ်တွေမှာအမှတ်တွေကျဆင်းတော့မယ်လို့ဂွာဒီယိုလာပြောဆိုပြီးယူရိုပါလိဂ်16သင်းရှုံးထွက်အသင်းတွေမှာကစားရတော့မှာကဂန်နာရဲ့အပေါ်တက်ရောက်မှုရှိလာမယ်လို့ပြောကြခဲ့တာဖြစ်ပါတယ်။ဂွာဒီယိုလာကတော့ပွဲအများကြီးအဖြစ်ပြက်ကိစ္စအများကြီးရှိနေတော့မှာပဲ။အာဆင်နယ်အသင်းဘလောက်ကောင်းလဲဆိုတာကျွန်တော်သိတယ်။သူတို့အမှတ်တွေမလျှော့ကြခဲ့ဘူးဆိုတာလည်းကျွန်တော်သိပါတယ်။ဒါပေမဲ့အခုယူရိုပါလိဂ်ပြိုင်ပွဲမှာသူတို့စတင်ကစားတော့မယ်။ကိစ္စရအများကြီးဘာမစိုးဖြစ်လာမှာပါ။အမတ်တီရော့ကြလာမယ်။ကျွန်တော်တို့လည်းအမတ်တီရော့မယ်။အမတ်အနည်းဆုံးရှော့ချနိုင်တဲ့အသင်းကတော့ပရီးမီးယားလိဂ်ချန်ပီယံဖြစ်မှာပါလို့မန်စီးတီးအသင်းကဘုံပေါက်အသင်းကို၄ကိုတကိုနဲ့နိုင်ခဲ့တဲ့ပွဲပြီးမှာအင်တာဗျူးတစ်ခုမှာပြောကြခဲ့တာပါ။ဂွာဒီယိုလာရဲ့မန်စီးတီးအသင်းကတော့ချန်ပီယံလိဂ်ရှုံးထွက်အဆင့်ပထမအကြော့မှာလိုက်စစ်အသင်းကိုတော့အနိုင်မကန်နိုင်ခဲ့ပေတင်ရတာကစားနိုင်ခဲ့ပြီးဒုတိယအကြော့မှာတော့အမားမခံနိုင်တဲ့အနေထောင်ရောက်ခဲ့တာဖြစ်ပါတယ်။အာဆင်နယ်အသင်းယခုရာသီပရီးမီးယားလိဂ်ချန်ပီယံဖြစ်ဖို့ရန်အတွက်အရာတစ်ခုသာလိုရဲလို့ဘရန်ဒန်ရော့ဂျာပြောကြားခဲ့ပါတယ်။အင်ကွင်းကင်းပါဝါမှာအာဆင်နယ်အသင်းကိုတော့တကောဂိုးမရှိနဲ့ရှုံးခဲ့ပြီးရနောက်လက်စတာစီးတီးနည်းပြဘရန်တန်ကျော်ကြားကတော့အာဆင်နယ်အသင်းရရှခင်ထက်ကွဲပြားခြားနိုင်အဆင့်တစ်ခုကိုရောက်နေပြီဖြစ်ပြီးမြောက်လန်တန်သားတွေအတွက်ကြီးကျူးစကားတွေအပြည့်နဲ့ထိတ်ဆုံးကနေပြီးဆုံးနိုင်မယ်လို့ချီးမွမ်းခဲ့ပါတယ်ပရီးမီးယားလိဂ်ဖလားစခူးနိုင်ဖို့လိုအပ်တဲ့အချက်တစ်ချက်ပဲလိုတော့တယ်ဆိုပြီးတော့လေအင်တာဗျူးတစ်ခုမှာပြောကြားသွားခဲ့တာဖြစ်ပါတယ်ပွဲပြီးမှာတော့ဘရန်တန်ရော့ဂျာကသူတို့တွေကထူးချွန်ပြီးတော့ချန်ပီယံဖြစ်ဖို့အရန်နှိစက်နေပြီလို့ကျွန်တော်ထင်ပါတယ်ရမတ်တီကိုလည်းအကောင်းဆုံးရှုနိုင်နေပြီးတော့ဘောလုံးနဲ့နီးစနစ်ပိုင်းအရေးသွေးအရာလေအာဆင်နယ်အသင်းကအခြားအသင်းတွေနဲ့မတူညီအဆင့်ကိုရောက်နေပါပြီ။ထိတ်တန့်ကိုသမားကြောက်ဆောင်လိုမှကျော်ရဲနောက်တန်လေးရောက်ဇင်ချန်ကိုလိုအရန်ကောင်းမွန်တဲ့နီးစနစ်ပိုင်းအရေးအသွေးနဲ့ခွန်အားတွေနဲ့ပြည့်စုံတဲ့ကစားသမားစကားပါဝင်တဲ့ထူးရှယ်ထိတ်တန့်တောင်ပံကစားသမားနှစ်ယောက်အားလုံးအဝင်ကွင်းကျရှိနေပါပြီ။သူတို့အားလုံးစံခံမှုပြည့်ပြီးတော့တန်ရာကင်းစင်နေရဆိုရင်သူတို့ဟာမနစ်တရထိတ်တန့်လေးတဲ့စည်ရင်ဝင်တဲ့ကိုရောက်နေပါပြီ။ဒီနေ့လည်းအဲ့ဒီအတိုင်းပါပဲ။ရာသီပြီးဆုံးတဲ့အချိန်ထိလက်ရှိကစားသမားတွေအားလုံးကြံ့ခံမှုအပြည့်ရှိဖို့နဲ့တင်ရောက်မရခဲ့ဘူးဆိုရင်အာဆင်နယ်ချန်ပီယံဖြစ်ဖို့များပါတယ်။အဲ့ဒါကြောင့်မို့ဂရုစိုက်ကြဖို့အကြံပေးပြောကြားခဲ့တာဖြစ်ပါတယ်။အာဆင်နယ်အသင်းကြီးမှာတော့မကစားခင်ကဂျေဆုလောက်ရမယ့်အရာတစ်ခုကြံသေးရလို့ပြောကြားခဲ့တဲ့အာဆင်နယ်သတင်းထောက်အကြောင်းဆက်လက်ပြောပြပေးချင်ပါတယ်။တင်ရောက်ပြန်လည်ကောင်းမွန်လာခဲ့တဲ့ဂျေဆုအနေနဲ့ပရီးမီးယားလိဂ်မှာပြန်ကစားဖို့အတွက်U21 အသင်းပွဲတပွဲလောက်မှာကြံ့ခိုင်မှုတိစောက်တဲ့အနေနဲ့မနစ်အနည်းငယ်ကြာကစားပြီးတော့မှရောက်လာနိုင်တယ်လို့အာဆင်နယ်သတင်းထောက်ချက်စဝတ်ကရှင်းပြခဲ့တာဖြစ်ပါတယ်။ချက်စဝတ်ကတော့အာဆင်နယ်ဂျေဆုကိုပထမအသင်းမှာတခါရပြီးတန်ဘီကစားစီရာထက်အနည်းဆုံးအသက်27နှစ်အောက်ပွဲတပွဲမှာအရင်ကစားစီဖို့အရင်ဆုံးဖြစ်မလားဆိုတာတော့စိတ်ဝင်စားစရာပါပဲ။ဂျေဆုရော U21အသင်းပွဲတပွဲမှာမိနစ်60လောက်ဖြစ်ဖြစ်တမောက်မဟုတ်ရင်45မိနစ်လောက်ပေးပြီးတော့ပြန်ဆက်မှုပုံစံနဲ့ပြန်ပွဲကစားတဲ့ပုံစံအတိုင်းပြန်ကစားနိုင်စေဖို့လိုပါတယ်ဒီနောက်မှာသူ့ကိုတော့ပထမအသင်းထဲကိုခေါ်သွင်းဖို့တွေးရပိုကောင်းမယ်လို့သူ့ရဲ့အမြင်ကိုပြောကြားခဲ့တာဖြစ်ပါတယ်လက်စတာစီးတီးနဲ့အာဆင်နယ်ပွဲမတိုင်ခင်မှာတော့အခုပွဲအတွက်အဲလက်စင်ချန်ကိုကအာဆင်နယ်အသင်းရဲ့အသင်းကောင်းဆောင်ဖြစ်ယနေ့ဆောင်ရွက်မယ်လို့ကြေညာခဲ့ပါတယ်ယူကရိန်းပြည်ပခရဲ့ပထမဦးဆုံးနှစ်ပတ်လည်နေ့မှာတော့လေးစားမှုနဲ့ချစ်ခင်မှုအထိမ်းအမအနေနဲ့ယနေ့ပွဲမှာယူကရိန်းနိုင်ငံသားတယောက်ဖြစ်တဲ့ဇင်ချန်ကိုကိုအာဆင်နယ်အသင်းကအသင်းကောင်းဆောင်လက်ပတ်ဝတ်ဆင်ကစားစေခဲ့တာဖြစ်ပါတယ်။ဇင်ချန်ကိုကပွဲရနေ့ပါအာဆင်နယ်အသင်းအတွက်အားကျိုးမှတ်တဲ့ရေကုန်ရေခန့်အကောင်းဆုံးကစားပေးခဲ့ပြီးတော့ယနေ့ပွဲမှာလည်းအကောင်းဆုံးကစားသမားစုမရရှိခဲ့ပေမဲ့အချက်အလက်တွေအရအကောင်းဆုံးကစားနိုင်ခဲ့တယ်လို့တွေ့ရပါတယ်။ဟုတ်စကောကနေကောက်ယူထားခဲ့တဲ့ပွဲအတွင်းစွန်းဆောင်ရည်အရာဇင်ချန်ကတော့လက်စတာကိုအနိုင်ရခဲ့တဲ့ပွဲမှာဘောလုံးကန်ချက်89ချက်ဘောလုံးပေးပို့မှု69ချိန်ပြန်ပတ်တဲ့လေရဲမှာဘောလုံးရှင်းလူမှု4ချိန်အောင်မြင်ပြီးတော့ကြားပြတ်လူယူမှု2ချိန်ရှင်းထုတ်မှု2ချိန်ဂိုးကန်သွင်းမှု2ချိန်အထိစွန်းဆောင်နိုင်ခဲ့တာဖြစ်ပါတယ်90မိနစ်မှာရေတာဖော်ပြထားတဲ့6ဝက်ရဲ့ကစားသမားတယောက်ချင်းစီစွန်းဆောင်နိုင်ရဲ့သတ်မှတ်ချက်မှာတော့10မှတ်မှ10မှတ်အထိရခဲ့ပါတယ်ဒါအပြင်ဒီပွဲမှာအသင်းကောင်းဆောင်ဖြစ်တာဝန်ယူနေတဲ့ယူကရိန်းကျယ်ပွင့်ကသူရဲ့အရှိသွေးတွေကိုပြတ်တာခဲ့ပါတယ်
Dagaro Asine, Dice Sissamuma, Diji Mama Bawan Gibby, Cancer Pimale, Depper at the Dice Deo, a Bintans on Petto, Losan Nigeria, Lutitu Yetaki, Pipayashi. Brother Yashin, Tomoritanego, Tissue Abbey Diet, Alonzo de Mari, Tamabio Yala, the Dinio, let's take it to be Newton's Abbey the Bow Machine.